This is our vision. Daily news brought to you by Rohingya Vision. Mingla wak nya. Natang sang agune April 29 ye bodahu ne Rvision Myanmar bain tharin sin sin sat tin ni ba wi khnya. ဒီနေ့အတွက်ထိတ်တန့်ရောက်သတင်းတချို့ကိုတင်ဆက်ပေးပါရောင်းမယ်ခင်ဗျာ မြန်မာနိုင်ငံမှာဒီ2015ခုနှစ်ကုန်ပိုင်းမှာကျင်းပဖို့ရှိနေတဲ့အထွေထွေရွေးကောက်ပွဲမှာဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီကလွှတ်တော်နေရာအများစုကိုအနိုင်ရဖို့ရှိနေတယ်လို့ International Crisis Group ICG လို့ခေါ်တဲ့နိုင်ငံတကာပဋိပက္ခဆောင်ကြည့်ရေးအဖွဲ့ကကြိုတင်ခံမှန်းထုတ်ပြန်လိုက်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်အဲ့ဒီ ICG အဖွဲ့ရဲ့ဒီမနေ့ကရက်စွဲနဲ့ထုတ်ပြန်လိုက်တဲ့ Myanmar's Electoral Landscape လို့နာမည်ပေးထားတဲ့မြန်မာနိုင်ငံရွေးကောက်ပွဲဆိုင်ရာအစီရင်ခံစာမှာဒီလာမယ့်ရွေးကောက်ပွဲဟာတိုင်းပြည်အတွက်အလွန်အရေးပါပြီးတော့ရွေးကောက်ပွဲအနိုင်ရှုံးရလဲဟာလဲမြန်မာပြည်အတွက်စိန်ခေါ်မှုတရက်လို့ဆိုလိုက်ပါတယ်မဲဆန္ဒနယ်မြေတော်တော်များများမှာဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီကအနိုင်ရမယ်လို့လက်ရှိအာဏာရအစိုးရအတိုင်းဝိုင်းကလည်းသိရှိနေပေမဲ့အရင်ကစစ်အာဏာရှင်ဟောင်းတွေအခွင့်ထူးခံတွေကြားတဲ့ဒီအချက်ကိုလက်ခံတယ်လက်မခံဘူးဆိုတာကတော့ရှင်းရှင်းလင်းလင်းမရှိလောက်ဘူးလို့လည်းအစီရင်ခံစာကဆိုပါတယ်လက်ရှိအချိန်ထိတော့ဒီ NLD ပါတီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုသမရအဖြစ်ရွေးခံလို့မရအောင်ပိတ်ပင်တားဆီးထားတဲ့ပုံမှန်59စာလုံးကိုမပြင်သေးသလိုပါတီတွင်းမှာလည်းသူကလွှဲရင်တခြားခေါင်းဆောင်တစ်တယောက်ကိုရွေးမထားတာမို့လို့တကယ်လို့ NLD ပါတီသာတနိုင်ငံလုံးမှာအနိုင်ရခဲ့မယ်ဆိုရင်သမရအဖြစ်အမည်စီရင်တင်သွင်းဖို့အပေးအယူလုပ်ထားတဲ့ခေါင်းဆောင်တယောက်ကိုရွေးရမှာဖြစ်တာကြောင့်အဲ့ဒီလိုဆိုရင်တော့ဒီအစိုးရဟောင်းတွေကပြုပြင်ပြောင်းလဲရေးသမားတယောက်ဖြစ်နိုင်ခြေရှိတဲ့အကြောင်းလဲ ICJ ရဲ့အစီရင်ခံစာကဆိုပါတယ်ရွေးကောက်ပွဲလွန်ကာလနဲ့သမရရွေးချယ်တင်မြောက်ရေးကာလနှစ်ခုဆက်ကြားကအခြေအနေအရရပေါ်မူတည်ပြီးတော့နောက်လာမယ့်အစိုးရတစ်ဟာတရားဝင်မှုရှိမရှိဆိုတာကိုဆုံးဖြတ်နိုင်ပွဲရှိတယ်လို့လဲအစီရင်ခံစာကထောက်ပြထားပါတယ်အဒီတော့တင်မှာပဲဒီမြန်မာနိုင်ငံအတွက်သမရလောင်ရွေးချယ်ရမှာတိုက်ခန့်ကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ပါဝင်ခွင့်ရဖို့အတွက်စဉ်းစားသင့်တဲ့အကြောင်းတောင်ကိုရီးယားနိုင်ငံကိုရောက်ရှိနေတဲ့အမျိုးသားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်ကတောင်ကိုရီးယားသတင်းဌာနတစ်ခုနဲ့တွေ့ဆုံမေးမြန်းခန်းမှာပြောဆိုလိုက်ပါတယ်ခင်ဗျာအာရှဒေသမှာတရားမဝင်ရွှေပြောင်းအခြေချသူတွေကိုလူမောင်းခိုးလုပ်နေကြတဲ့ရာဇဝတ်ဂိုင်းတွေဟာအင်မတန်ကြီးမားလာနေပြီးတော့နှစ်စဉ်ဒေါ်လာတန်း 2,000 ရှိနေတယ်လို့ကုလသမဂ္ဂမူရစေဝါနဲ့ပြည်မှုဆိုင်ရာယုံ UNODC ကအစီရင်ခံစာတစ်စောင်ထုတ်ပြန်သတိပေးလိုက်ပါတယ်။လူမောင်းခိုးကူးခံရသူတွေဟာလည်းအသက်ဆုံးရှုံးတဲ့အထိအန္တရာယ်တွေနဲ့ရင်ဆိုင်ကြရပြီးတော့အကြမ်းဖက်ခံရမှုမတရားခိုင်းစေခံရမှုစတဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေလည်းရှိနေတယ်လို့ဆိုပါတယ်ဒီအစီရင်ခံစာကဒီနိုင်ငံနဲ့ဒေသ28ခုကိုအခြေခံပြီးထုတ်ပြန်ထားတာဖြစ်ပြီးတော့အရှေ့တောင်အာရှမှာအဓိကဆူဆူဝါးဝါခံရတဲ့နိုင်ငံတွေကတော့ကမ္ဘောဒီးယားမြန်မာနဲ့လာအိုနိုင်ငံတွေဖြစ်ပြီးအဓိကနေထိုင်းကိုလူကုန်ကူးနေကြတာဖြစ်တဲ့အကြောင်း BBC သတင်းမှာဖော်ပြထားပါတယ်။အလွန်တရာမှအန္တရာယ်ကြီးတဲ့ပုံစံမျိုးတွေနဲ့လူကုန်ကူးခံရတာမျိုးကိုတွေ့ရတယ်လို့လည်းဆိုပါတယ်။အဲ့ဒါတွေကတော့ဒီပင်လယ်ပြင်ကနေဝင်ရောက်လာတာမျိုးတွေဖြစ်ပါတယ်။မြန်မာနိုင်ငံကတော့အဓိကအဖြစ်လူကုန်ကူးခံရသူတွေထွက်လာကြတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။သူတို့အဓိကသွားကြတဲ့နိုင်ငံတချို့ကတော့ထိုင်း၊မလေးရှား၊ဘင်္ဂလားဒေ့ရှ်၊အိန္ဒိယနဲ့ပါကစ္စတန်နိုင်ငံတွေဖြစ်ပါတယ်။တရုတ်နိုင်ငံကိုလည်းမြန်မာနိုင်ငံကအမျိုးသမီးငယ်တွေလူကုန်ကူးခံရတာရှိနေတယ်လို့သိရပါတယ်ခင်ဗျာ။တစ်ဆက်တည်းမှာပဲဒီ UNODC ရဲ့အရှေ့တောင်အာရှနဲ့ပစိဖိတ်ဒေသဌာနခွဲရဲ့ကိုယ်စားလှယ်ဖြစ်တဲ့ Mr. Jeremy Douglas ကတော့ခုဆိုရင်ဒီအရှေ့တောင်အာရှမှာတနိုင်ငံနဲ့တနိုင်ငံနယ်စပ်ဖြတ်ပြီးကူးတန်းသွားလာနေတာတွေအရှိန်အဟုန်နဲ့မြင့်တက်လာနေတဲ့အတွက်လူကုန်ကူးခံရတယ်ဆိုတာဟုတ်မဟုတ်ဖော်ထုတ်နိုင်ဖို့လည်းပိုးပြီးတော့ခက်လာနေတယ်လို့ပြောပါတယ်ခင်ဗျာရခိုင်ပြည်နယ်ကြောက်တော်မြို့နယ်အတွင်းအစိုးရစစ်တပ်နဲ့ရခိုင်လက်နက်ကိုင်အေအေတို့တိုက်ပွဲတွေဖြစ်ပွားနေရမှာအဲ့ဒီရခိုင်လက်နက်ကိုင်အေအေနဲ့ဆက်နွယ်မှုရှိနေသူတွေလို့တန်တရားရှိနေသူတွေကိုအစိုးရစစ်တပ်ကတိုက်ပွဲဖြစ်ပွားရာဒေသတွေနဲ့ဒီတောတွင်းမှာရှာဖွေစစ်ဆေးမှုတွေပြုလုပ်နေသလိုရခိုင်ပြည်နယ်ရဲတပ်ဖွဲ့ကလည်းကြောက်တော်စစ်တွေရသေးတောင်မြောက်ဦးမင်းပြားရံပြဲစတဲ့မြို့နယ်တွေမှာသတင်းဖြန့်ရှာဖွေစစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါတယ်အခုလိုစစ်တပ်ကဖမ်းဆီးစစ်ဆေးတဲ့နေရာမှာလည်းဒီညှဉ်းပန်းနှိပ်စက်မှုတွေရှိတယ်လို့ဒေသခံတွေကပြောပေမဲ့အစိုးရဘက်ကတော့ဒီအချက်ကိုငြင်းဆိုပါတယ်ဒီတော့တွင်မှာပဲနောက်ထပ်အတီးပြုလို့မရသေးတဲ့သတင်းတွေအရ
Lashi Suya Sitama Tawan Tansan in the Yakan Lumio Tatarchuha, Lena Jing Erinet to E. Tago Laya Pubana Rishini de Lu, Dita Kanuga Piovari. Suya Sitana Yakan Tamaro, E. Lukore, Yakan Lena Kain Taporija, Chauto Mune Dune, Palawan Neze Jama, the Mashlan Nasa Kuyanigan is Savio, Taipuri, Pipuage Yama, Napataja, Ibila Dremari, and Tidue Type Webon Sajin of Pipuage de Lu, Yakan Tamaro, E. Bagat, the Rintopian Tawari. ไตบวยนี่จองทั่วไปติ้งช่องลาจาได้ทุกข์เดอุ้ยงายานิวาลอชิเนบิဖြစ်ပြီးတော့လက်ရှိချိန်မှာတော့သူတို့ကိုဇပစိတ်ကြေးရွာမှာနေရာချထားပေးတယ်လို့လည်းသိရပါတယ်ခင်ဗျာ နီပေါ်နိုင်ငံမှာ April 25 ရက်နေ့ကလှုပ်ခတ်သွားခဲ့တဲ့အင်အားပြင်းငလင်နဲ့ နောက်ဆက်တွဲငလင်တွေကြောင့်ဒီသေဆုံးသူဦးရေဟာဒီနေ့ဆိုရင် 9000 ကျော်သွားပြီဖြစ်ပြီးတော့သေဆုံးသူဦးရေစုစုပေါင်းဟာ 1000 အထက်မှာရှိနေမယ်လို့နီပေါ်အာဏာပိုင်တွေကပြောဆိုလိုက်ပါတယ် ထိခိုက်ဒဏ်ရာရသူတွေလည်းအခုချိန်ထိတပေါင်းကျော်သွားပြီဖြစ်ပြီးတော့ဒီမြင်းငရင်ဘေးစိုးကြီးကြောင့်ထိခိုက်ပျက်စီးမှုပမာဏကြီးမားတဲ့အတွက်နိုင်ငံတကာကကူညီကယ်ဆယ်ရေးတွေလုံးရင်းနဲ့ဝင်ရောက်လာပေမဲ့လည်းမနိုင်မနှင်းဖြစ်နေတယ်လို့နေပေါ်အစိုးရကပြောပါတယ် အပြည့်အစည်းတွေကြားထဲမှာဒီရှာဖွေကယ်ဆယ်ရေးတွေလှုပ်ဆောင်နေကြတွေကိုခုနှစ်ရက်ကနေကိုယ့်ရက်နေ့အထိပဲလှုပ်ဆောင်နိုင်မှာဖြစ်တဲ့အကြောင်းဒီကနေ့ပဲ၄ရက်မြောက်ရှိသွားပြီဖြစ်ပြီးတော့လာမယ့်စနေနေ့မှာတော့ဒီရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေကိုနောက်ထပ်အဆင့်တစ်ခုတက်မှတ်ပြီးလှုပ်ဆောင်သွားရဖို့ရှိတဲ့အကြောင်းကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတွေကပြောပါတယ်ပြီးခဲ့တ